ကျွန်တော်တက်တဲ့တပေါ့နော်အဲဒါမှမဟုတ်လို့ဆရာအခုအရင်အဲ့လေလုံနေတဲ့ကြောင့်မလို့လိုက်နာစတက်တွေကိုစကစ်လုပ်လိုက်ပါမယ်ဆိုတော့ကျွန်တော်နောင်နောင်မရအောင်မဖြစ်လို့လဲဆိုလို့ရှိရင်ညီမပေါ်ဝါဝတ်တဲ့အခါမှာညီမတို့ဖျားတခင်ညီမလမ်းလာရဲ့အများကြီးဖွင့်ပေးလိုက်တယ်လို့မြင်တယ်ပေါ်ဝါညီမရဲ့တော့တချောင်းလိုပဲညီမရဲ့ညီမသွားကျင်နေတဲ့လမ်းညီမရောက်ရှင်နေတဲ့လောင်းညီမဒီတော့နဲ
she like in jail do she. ခဲ့လို့ငယ်ရခင်းနေနိုင်အောင်နေတယ်အဲ့လိုတိတ်ပြီးတော့အဆုံးမရောက်ကြညီမဆိုလည်းအဲ့လိုအမဟိဂျာဘွတ်တာကိုအရန်သဘောကြတယ်ဒါပေမဲ့ညီမအခုစိတ်မခံသေးတော့ညီမမဝတ်တယ်လူမဝတ်လိုက်ချွတ်လိုက်ဆိုညီမတို့ပူပြီးငရေကြည့်ရလေအဲ့ဒါကြောင့်မို့ညီမအဲ့လိုစိတ်ခိုင်ခိုင်မာမာဖြစ်တဲ့တနေ့ညီမလည်းဝတ်မှာပါ ဒီညမှာဆင်ကအစီတင်တဲ့အတားကြီးဆိုတော့ဒီလိုမျိုးအရန်ပြောင်ပြောင်လဲလဲကြီးဖြစ်နေရတယ်